ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ဘလို့ဖြစ်တာတော့ Grima ရေနင်ကုတ်ကိုကိုနည်းနည်းလေးမှကြိုးမဆိုင်ပါလားနင်အားရှိဖို့တော်တော်လိုနေတယ်အခုနင့်ခန္ဓာကိုကတော်တော်အားနည်းနေတာကြိုင်ကလေးဘာထိခိုက်မယ်နော်ဒါကြောင့်ကိုကိုကိုတေချာကယူဆိုင်ပါအစာကောင်းကောင်းလေးတွေစားပြီးဒါမှလူလဲအာဟာရပြည့်ပြီးတော့အားနည်းနေတာတွေလည်းပျောက်သွားမှာလေကျွန်တော်နဲ့ကျွန်တော်အမေလည်းသူ့ကိုရှင်းပြနေတာဘယ်နှခါမှမသိတော့ပါဘူးသမင်းကိုကယူဆိုင်စားပါဆိုတော့ तू ကကျွန်တော်တို့ပြောရင်နားမထောင်ဆရာမရဲ့ငါကြားလိုက်တာအမှန်ပဲလားဂရီမာနောက်တစ်ခါဒါမျိုးအတိုင်းမခံရစေနဲ့နော် Sorry ပါတောက်တာကျွန်မအခုကိုကိုကိုတေချာကယူဆိုင်ပါမယ်ဟုတ်တယ်နင့်ကိုနင်တေချာကယူဆိုင်ရမှာပြဿနာတစ်ခုရှိလို့တော့ငါ့ကိုဖုန်းဆက်လိုက်နော်အခုငါနေအားရှိဖို့အတွက်ဆေးတွေရေးပေးလိုက်မယ်အဲ့ဒါကိုအချိန်မှန်မှန်တောက်ပါဗရိမာဟောကွန်မန်ကြီးနေဖြစ်ကခန္ဓာကိုယ်ကရန်လေအာနေနေပါတယ်ဒါကြောင့်အလုံးနေမွေးလာမဲ့ကလေးတစ်ခုခုဖြစ်မှာကိုစိုးရိမ်နေကြပါတယ်ဒါမဲ့ဂရီမာကတော့ဘသူပါပြောပြောနားမထောင်မနေပါတယ်ဖမင်းဆိုလေတစ်ခါမှအချိန်မှန်စားတောက်တာမျိုးမလုပ်ဖဲပေါ်တီးပေါ်စာနေပါပဲညီတို့စေခန်းသွားပြတာပြန်လာကြပြီလားဒါနဲ့ဒေါက်တာကဘာပြောသေးလဲသူအခုရန်အာနေနေတယ်လို့ဒေါက်တာကပြောလိုက်တယ်ဒါကြောင့်တေချာကယူတဆိုင်နေဖို့လိုအပ်တယ်တဲ့မြင်လားဆရာဝန်ပြောတာလေတအားတို့ပြောတဲ့အတိုင်းပဲဒါမဲ့သူကတအားတို့ပြောတာကိုတစ်စက်ကလေးမှနားမမထောင်တာကိစ္စမရှိပါဘူးတားရယ်နင်စိတ်မပူပါနဲ့ငါငါချွေးမောက်အကောင်းဆုံးကယူဆိုင်ပေးမယ်ကဲနင်တို့နှစ်ယောက်ခြေလက်ဆေးမှလာစေကြပြီးရင်ထမင်းစားကြမယ်ဒီနေ့ဂရီမာကြိုက်တဲ့ပဲသီးဆောင်ဟင်းချက်ထားတယ်တမီးနင်အဲ့ဒါကြိုက်တယ်မလားသီးဆောင်ပဲဟင်းဟုတ်လားမေတမီးဒီနေ့အဲ့ဒါလေးအရန်ကိုစားချင်စိတ်ဖြစ်နေတာအခုပဲခြေလက်ဆေးပြီးတော့လာပါမယ်ဂရီမာရောက်ခမရှာသားကတော့စိတ်ထားရန်ကောင်းပါတယ်ပြီးတော့ဂရီမာကိုလည်းရန်ကယူဆိုင်ပါတယ်ပြီးတော့သူချင်းမရဲ့ပထမဆုံးကလေးလေးကိုကြမ်းကြမ်းမမနဲ့မွေးလာနိုင်ပါမလားဆိုတာလဲစိတ်ပူနေပြီးတော့ဂရီမာကိုလည်းစိတ်ပူနေပါတယ်ဒါကြောင့်သူကမြင်းနဲ့လူလူသူချင်းမကိုယူဆိုင်ပေးနေတာဖြစ်ပါတယ်မင်္ဂလာပါအမရှာသားကြီးနေကောင်းလားမင်္ဂလာပါဆလာကြီးကျမနေကောင်းပါတယ်ရှင်ရောဒူးနာနေတာဘလို့လဲတော်တော်တက်တာလာပါပြီရှင်စိတ်စီရှိတာနဲ့အဲ့ဒါနဲ့လိမ့်လိုက်တာလေပြီးတော့ချွေးမလေးကလည်းနေ့တိုင်းနှိမ့်နေပြီးတော့တက်တာပါတယ်သမီးလေးကြတော့လည်းကြောင်တက်နေရတာနဲ့သူသာအိမ်အောင်ကြာသွားရင်တော့အေးအေးချမ်းချမ်းနေလို့ရပါပြီပြီးတော့ဒီနေ့လိုဖြစ်မှာကံကောင်းမှစိတ်ထားကောင်းပြီးတော့လူကြီးမိဘကိုရိုသေတဲ့ချွေးမလေးကိုရနိုင်တာလေဒါနဲ့ရှင်ချွေးမလေးရောပနလရှိနေပြီလေမွေးခါနေဖြစ်နေပြီမလားကိုးလာတဲ့ရောက်နေပြီလေနောက်အပတ်လောက်ဇယဝန်ကမွေးစေချင်ပေမဲ့လောလောဆယ်ချွေးမလေးကအရှမ်းကိုအားနေနေတော့ကလေးလည်းအားနေနေမှာဆိုလို့စိတ်ပူနေကြတာဩဘာလို့စိတ်ပူနေရတော့ကိုလာတဲ့ပဲရောက်နေပြီဟာဦးချွေးမကိုစိတ်ကြကြွေးမွေးပြီးအားရှိတာတွေများများကြွေးလိုက်လေအစားဝင်တော့အားရှိတာပေါ့ကလေးရောအမေရောအားရှိရင်ဘေးကင်းပါပြီကျမတို့ခစ်တွေတုံးကဆိုဒီလိုပဲမျိုးစုံလှုပ်ရှားရတာလေအဲ့ဒါလည်းဟုတ်တယ်ဆလာကြီးဒါဆိုလတူမုံလုံးလေးလှုပ်ကျွင်းရောဘလို့နေမလဲမသိဘူးကျမတို့ခစ်တုံးကတော့အားရှိဖို့ဆိုအဲ့ဒါတွေပဲစားကြတာလေဒါပေမဲ့ဒီနေ့ခစ်ချွေးမတွေကတော့အဲ့ဒါတွေကိုကြိုက်ပါမလားမသိတော့မလှုပ်ကျွေးဖြစ်တာဒါပေမဲ့အခုတော့အရင်တော့လိုမျိုးအားရှိစေတဲ့ဟာတွေထည့်ပြီးတော့လှုပ်ကျွေးရတော့မယ်ထင်တယ်။ဒါပေါ့အစတည်းကအဲ့လိုမျိုးတွေလှုပ်ကျွေးတင်တာ哦။ဒါဆိုအိမ်မြန်ရောက်တာနဲ့ချွေးမလေးကိုလဒူမုံတွေလှုပ်ကျွေးလိုက်တော့ပြီးရင်ကြည့်နေကလေးလေးကြမ်းကြမ်းမမလေးမွေးလာပြီးတော့ချွေးမလေးအားနေနေတာတွေပျောက်သွားရလိမ့်မယ်။လဒူကအရင်ကအားရှိတယ်လေ။ဟုတ်ပါရှင်ပြောတာမှန်တယ်။ကျမချွေးမလေးအတွက်လဒူပြင်ပေးလိုက်ပါမယ်။ပြီးရင်နေ့တိုင်းလဖက်ရင်နဲ့တွဲတောက်ခိုင်းမယ်။ဒီလိုနဲ့ရှားသားလေးဖျားเจ้าကပြန်มาလက်တူလုပ်ဖို့လိုအပ်တဲ့ပစ္စည်းတွေကိုဝင်ဝေလိုက်ပါတယ်အမေဒါပါတွေလဲဒီလောက်ပစ္စည်းတွေအများကြီးอ่ะဘာလုပ်ဖို့လဲဩသမီးရေဒါအားရှိစေတဲ့လက်တူမုံလုပ်ဖို့ပါဝင်ပစ္စည်းတွေပဲငါနဲ့အတွက်အာဟာရရှိပြီးစားလို့လည်းကောင်းတဲ့လက်တူလေးတွေလုပ်ပေးမလို့ဒီလက်တူတွေကခန္ဓာကိုယ်အတွက်အရန်ကောင်းတယ်မွေးခါနေဖွားခါနေဆိုရင်ဒီလက်တူတွေကအရန်ကိုအားဖြစ်စေတယ်ကြည့်နေနင်ဒီလက်တူတွေစားပြရနဲ့နင့်ခန္ဓာကိုယ်ကအားနည်းတာတွေအကုန်ပျောက်သွားမှာလဒူဟုတ်လားတမီးစားနိုင်ပါမလားဘာလို့မစားနိုင်ရမှာလဲနေ့တိုင်းလဒူစားဖို့ဆိုတာအရေးကြီးတယ်ဒါမှနင်အားရှိမှာလေဘာပဲဖြစ်ဖြစ်နင်လည်းကိုးလာတဲ့ကိုရောက်နေပြီဟာ哦နင်တီလိုဟာလေးတွေစားပေးဖို့လိုတယ်ဒါမှနင်လည်းကလေးကိုရိုးရိုးမွေးနိုင်မှာငါတို့ခစ်တော့အဆိုဒါတွေပဲစားတာဒီလိုနဲ့သူရောက်ခမရှာသားလေးကြွကြွဆဆနဲ့ပဲထိုင်ပြီးတော့သူ့ချင်းမဂရီမာအတွက်လဒူတွေကိုလှုပ်ပါတော့တယ်အမေဒီလဒူတွေကတကယ်စားလို့ကောင်းတာပဲသမီးတော့စားလိုက်တာနဲ့အားရှိသွားတယ်လို့ပဲမေလို့ရင်တော့တကယ်ကောင်းတာလေငါတော့ကြိုက်တယ်ပြီးတော့အခုကစောင်းရသေးမလားစောင်းရသေးဆိုရင်ဒီလိုလက်တူမုံနေနဲ့ရမ်းကိုလိုက်ဖတ်တာက
Kay, tao sao? Kip yên chân tessa. Ngân yêu tello bime. E nid a chain so dillo cho mong lê rea salo gown eh. Mingle dine go and sang yara bay so bime. Dillo lê kay uta sai sata people lu rally. D chain babi, grima ha vina la bado re. Ah, me, ah, the me pie is janare. Ah, pie nare, me, the me mccann I know boo. Amelie, ah. Tiara tremaro, pie na labi ten eh. Maru tremao, say om yan kodwa yao no. Okay, taka toto lame. Dua, pie lena nebi. Lolose, luale ashi nide soro. You mwe po simbi la bare. Siang e biojang, alone, say e to jabi. The me tazulum, kalimu rago, sound di jabare. Tuma, tala gowne jacma shini dao. Tuma muinai sia jam shila bao. Tamal grima, jansom piopia bi babi shen. Tu balum yo gangang gyu sai bilis rali. Shen a tu tu popoli ria sa gyu sai bilu jesu demare. Bido, shenlo yakama yabi. Shenolo midasu gowne son yalo. Tama the miliale shen o gangana babe. Oh, a maji eh. Grima le shen gowne trima ba. Tua midasu poli a yen o gyu sai bida. A ku tu da begin gin a glimuinai. Tena bama mlura bao shen. Dilone Kana Jamaro, Sony Yinga, Drule Kaliling Utangu, Jala Yabari. Daja Alone, Pyodo Jabaro de. Gong Yubare Shane, the Mille Muibare, a meo Kalio Jamabare. Haha, Naro Eo can go tenle Jalabi Bay. Gong Yubare, Shane a papyabi, Jamale a papyabi, Tamaro Mille Jabi, Mille. Grimaro Mitazuri Alone, Yampioni Jabare. Be your Alone Kaligo, Yanchini Jabi, Grimale Yampioni Bari. Dajang, Green Malay, do your command go, Jesu Jinjang, your lega, do an any jimal, do your command, Lupe, Gonzon, Ledurija, do got big in it, Glimwin Angiangule, the Boba Lake Bottle, eh? DVDO Lego, China the day, so you know, General Ruye, Channel Lego, like Lobby, subscribe Lobby, give on all.